အားလုံးပဲမင်္ဂလာပါ Stella Eduverse Learning Channel ကနေကြိုဆိုပါရစေဒီ channel ကနေပြီးတော့ IGCSE Business Study subject ရဲ့ lesson တွေကိုဆွေးနွေးသင်ပြပေးနေတာဖြစ်ပါတယ်ဆိုတော့ပထမဆုံးနေ့ chapter 1 lesson 1 business activity အကြောင်းကိုဆွေးနွေးသွားကြမယ်ဒါကတော့ဒီ lesson ထဲမှာဆွေးနွေးတော့မယ်topics တွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့စီးပွားရေး business လုပ်ငန်းတွေကသူတို့ရဲ့ customer တွေရဲ့ needs and wants ကိုတည်ထားဖို့လိုအပ်တယ်ဒါမှသာလျှင် customer တွေရဲ့ needs and wants ကိုဖြည့်ဆည်းပေးနိုင်မဲ့ကုန်ပစ္စည်းတွေကိုထုတ်လုပ်ရောင်းချပေးနိုင်မှာဖြစ်တယ်ပေါ့နော်ဆိုတော့ need ဆိုတာကa good or service which is essential to living, for example, food, water, shelter, and clothing. ဆိုတော့လူတစ်ယောက်အသက်ရှင်နေထိုင်ဖို့ရတဲ့တကယ်ကိုမရှိမဖြစ်လိုအပ်တဲ့အရာတွေကို needs လို့ပြောတယ်နော်အဲ့တော့လူတစ်ယောက်အသက်ရှင်ဖို့ရတဲ့ဆိုလို့ရှိရင်အစားအသောက်နေစရာအိမ်တမွေနေရာတစ်ခုတမွေအဝတ်အစားဒါတွေဟာအခြေခံလိုအပ်ချက်တွေဖြစ်တယ်အဲ့တော့တစ်ဖက်မှာတော့ want ဆိုတာရှိတယ်အဲ့တော့ wants က a good or service which people would like but it's not essential for living for example latest smartphone အဲ့တော့ want ဆိုတာကမရှိလေအသက်ရှင်လို့ရပါမယ်လူတွေရဲ့လိုချင်တောင့်တတဲ့အရာတွေဖြစ်တယ်အဲ့တော့ for example ဒီနေ့ခေတ်မှာတယောက်နဲ့တယောက် communicate လုပ်ဖို့ရန်အတွက်ဖုန်းကမရှိမဖြစ်လိုအပ်တဲ့ needs ဖြစ်တယ်တို့ပေမဲ့လည်းကိုကကင်မရာပိုကောင်းတဲ့ဖုန်းကိုမှကင်ချင်ပါတယ်ဆိုလို့ရှိရင်ဒါကိုရဲ့ wants ဖြစ်သွားတာပေါ့နော်အဲ့တော့ကဲဒီမှာပြဿနာကဘာလဲဆိုတော့လူတွေရဲ့လိုချင်တဲ့ wants ကအဆုံးမရှိဘူးအကန့်အသတ်မရှိအကန့်အသတ်မဲ့တယ်ပေါ့နော်ဒါကြောင့်မို့လို့ unlimited wants ဖြစ်နေတာပေါ့ဒါပေမဲ့အဲ့ဒီ unlimited wants တွေကိုဖြည့်ဆည်းပေးဖို့ရန်အတွက်ထုတ်လို့ရမယ့်ကုန်ပစ္စည်းတွေနော်အဲ့ဒီကုန်ပစ္စည်းတွေကိုထုတ်လုပ်ပေးဖို့ရန်အတွက်လိုအပ်တဲ့အရင်းအမြစ်ပေါ့နော်ကမ္ဘာပေါ်မှာရှိနေတဲ့ resources ဆိုတဲ့အရင်းအမြစ်တယံဇာတတွေကတော့အကန့်အသတ်နဲ့ပဲရှိနေတယ်ဒါကြောင့်မလို့ unlimited wants but limited resources လို့ပြောတာပေါ့နော်အဲ့တော့ဒီပုံလေးမှာကြည့်လိုက်မယ်ဒီမှာလူတွေရဲ့ wants က unlimited ဖြစ်နေတယ်ဒါပေမဲ့ resources တွေကရှားပါနေတယ်နည်းပါနေတယ်ပေါ့နော်ဒါကြောင့်မလို့ဒီမှာ balance မညီနေဘူးအဲ့ဒီဟာကဘယ် scarcity ဆိုတဲ့အရင်းအမြစ်ရှားပါမှုပြဿနာလို့ဖြစ်ပေါ်စေနော်အဲ့တော့အဲ့ဒီဟာကို economic problem လို့လည်းခေါ်တယ်အဲ့တော့ economic problem ဆိုတာက unlimited wants cannot be met because there are limited resources or factors of production နော်အဲ့တော့အရင်းအမြစ်ပြောတဲ့ resources တွေကတော့ရှားပါတယ်နည်းပါတယ်ဒါပေမဲ့လူတွေရဲ့လိုချင်တဲ့ကုန်ပစ္စည်းတွေနော်လူတွေလိုချင်တာကများနေတာဖြစ်တဲ့အတွက်ဒီမှာ scarcity အရင်းမြစ်ရှားပါမှုပြဿနာက forces individuals businesses and government to make choices about how resources are used အဲ့တော့လူတွေစီးပွားရေးလုပ်ငန်းတွေနိုင်ငံတနိုင်ငံရဲ့အစိုးရတွေကဒီ limited ဖြစ်နေတဲ့ resources တွေကိုဘယ်လိုအသုံးချမလဲဘယ် product တွေဘယ် service တွေအတွက်အသုံးပြုမလဲဆိုတာကိုရွေးချယ်မှုတွေလုပ်ရတော့တာပေါ့နော်အဲ့ဒီလိုရွေးချယ်ရတဲ့အခါမှာရွေးချယ်မှုတွေလုပ်ရတဲ့အခါမှာ opportunity cost ဆိုတာပေါ်လာတယ်ဆိုတော့ opportunity cost ဆိုတာဘာလဲဆိုတာကိုဥပမာနဲ့အရင်ကြည့်လိုက်ကြမယ်နော်အဲ့တော့ဒီမှာဥပမာတစ်ခုပေးထားတယ်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းမှာကိုယ်အနေနဲ့အရင်းနှီးငွေ1000ရှိရပေါ့နော်အဲ့တော့အဲ့ဒီရင်းနှီးငွေ1000နဲ့ကိုကစက်ပစ္စည်းအသစ်ဝယ်မှာလားဒါမှမဟုတ်ဝန်ထမ်းတွေထပ်ခတ်မှာလားကိုကတခုခုတော့ရွေးချယ်ရမယ်။ဘာကြောင့်လဲဆိုကို့မှာရှိနေတဲ့ငွေ1000ဆိုတဲ့ resources ပေါ့နော်။ငွေရင်းနှီးက limited အကန့်အသတ်နဲ့ရှိနေတာမလို့ပေါ့နော်။အကယ်၍ကိုကစက်ပစ္စည်းအသစ်ကိုဝယ်ဖို့ဆုံးဖြတ်လိုက်တယ်ဆိုလို့ရှိရင်တော့ဝန်ထမ်းတွေထပ်ခန့်ရမယ်ဆိုတဲ့ဟာကကိုယ့်အတွက် opportunity cost ဖြစ်သွားတယ်။နော်။အဲ့တော့အဲ့ဒီလိုရွေးချယ်မှုတစ်ခုကြောင့်ဆွန့်လွတ်လိုက်ရတဲ့နောက်အလှည့်အပြောင်းတစ်ခုနောက်အခွင့်အရေးတစ်ခုကို opportunity cost လို့ခေါ်တယ်။ဒါကြောင့်မို့ဒီမှာပြောထားတယ် whichever decision you make you give up the chance of having the other ပေါ့နော်။အဲ့တော့အလွယ်ကူဆုံးဆိုလို့ရှိရင်တော့ထားပါတော့ကို့မှာ option A နဲ့ option B ရှိရရွေးချယ်ဖို့ရန်ကိုက option A ကိုရွေးချယ်လိုက်ရင် option B ကကိုယ့်ရဲ့ opportunity cost ဖြစ်သွားတာပေါ့နော်အဲ့တော့ definition လေးကိုကြည့်လိုက်ကြမယ် so opportunity cost definition က the next best alternative given up is the opportunity cost of your decision
နော်ဆိုဒါက opportunity cost ဘာကြောင့်ဖြစ်တာလဲဆိုရင် scarcity ကြောင့်မလို့ရွေးချယ်မှုတွေလုပ်ရတိုင်းမှာ opportunity cost ရှိရဆိုတာလေးကိုတည်ထားဖို့လိုပါတယ် next topic ကတော့ factors of production ဖြစ်ပါတယ်အဲ့တော့စီးပွားရေးလုပ်ငန်းတွေနဲ့လူတွေရဲ့ unlimited ဝန်တွေကိုဖြည့်ဆည်းပေးဖို့ရန်အတွက် product and service တွေကိုထုတ်လုပ်တဲ့အခါမှာဘာတွေလိုအပ်တယ်လဲဘယ်လိုမျိုးတော့ resources တွေလိုအပ်တယ်လဲဆိုတာကိုဆွေးနွေးသွားမယ်အဲ့တော့ resources ၄မျိုးလိုအပ်ပါတယ်ဒါမှမဟုတ်ရင် four factors of production လို့ပြောပါတယ်အဲ့ဒီ factors of production တွေက land labor capital and enterprise တွေဖြစ်တယ်အဲ့တော့ first of land ကိုတာမန်အဖြစ်အသိပယ်ဖွင့်မယ်ဆိုရင်ဒါမြေကြီးသို့မဟုတ်မြေယာလို့သတ်မှတ်တယ်ပေါ့နော်ဒါပေမဲ့ဒီရဲ့သင်ခန်းစာမှာတော့ land means မြေယာဒါမှမဟုတ်တဘာဝအရှင်မြစ်ကိုပြောတာဖြစ်ပါတယ်ဆိုတော့ land means all natural resources for example minerals oil forest and fields ပေါ့နော်အဲ့တော့ကုန်ပစ္စည်းထုတ်လုပ်မှုအတွက်အသုံးပြုတဲ့တဘာဝတွင်းထွက်ပစ္စည်းရေတွေတစ်တော့ပေါ့နော်စတာတွေကို land လို့သတ်မှတ်တယ်နောက်တစ်ခုက labor ကကြတော့ people employees available to work ပေါ့နော်ဒါတနည်းအားဖြင့်လွယ်ကူဆိုရှင်ဒါလုပ်သားအင်အားလို့ပြောလို့ရတယ်အဲ့တော့ကုန်ပစ္စည်းထုတ်လုပ်မှုမှာပါဝင်တဲ့ဝန်ထမ်းတွေနဲ့သူတို့ရဲ့လုပ်အားတွေကို labor လို့သတ်မှတ်တယ်နောက်တစ်ခု capital က machinery equipment and finance used in production အဲ့တော့ထုတ်လုပ်မှုမှာအသုံးပြုရတဲ့စက်ပစ္စည်းကိရိယာတွေအပြင်ငွေအရင်းအနှီးတွေကို capital လို့ပြောတယ်အဲ့တော့တနည်းအားဖြင့်ဒီရဲ့ငွေအရင်းအနှီးတွေကိုသုံးပြီးမှဒီ production အတွက်လိုအပ်တဲ့ machinery နဲ့ equipment ကိုဝယ်ရတာပေါ့နော်ဒါကြောင့်မလို့ capital ကတနည်းအားဖြင့်အရင်းအနှီးလို့မှတ်ထားလို့ရပါတယ်ဆိုတော့နောက်ဆုံးတစ်ခုက enterprise ဆိုတော့ enterprise လုပ်ငန်းတစ်ခုကို risk ယူပြီးမှယင်းနှိမ့်မြုပ်နှံနဲ့စပြီးတည်ထောင်တဲ့ဒီ enterprise scale ပေါ့နော်လိုအပ်တာဖြစ်ပါတယ် so ဒါကြောင့်မလို့ enterprise mean the willingness and ability to take risks of setting up a business ပေါ့နော်ဒီ enterprise ကပဲကျန်တဲ့ land labor capital resources တွေကိုလိုအပ်တယ်လို့စုဆောင်းတယ်ပြီးရင်လိုအပ်တယ်လို့ manage လုပ်ရတာဖြစ်ပါတယ်ဆိုတော့ကုန်ပစ္စည်းတစ်ခုထုတ်လုပ်ဖို့ဝန်ဆောင်မှုတစ်ခုပေးဖို့ဆိုလို့ရှိရင်ဒီ four factors of production လိုအပ်တာဖြစ်ပါတယ်ဆိုတော့ example လေးကြည့်မယ် okay so your product is wooden table ကိုအနေနဲ့တစ်တာစပွဲတစ်လုံးထုတ်လုပ်မယ်ဆိုပါစို့ပေါ့နော်ဒါဆိုရင်ဘယ်လိုမျိုးတော့ factors of production တွေလိုအပ်တယ်လဲအဲ့တော့ဒီမှာ four factors of production နဲ့ရှင်းပြပေးထားပါတယ်အဲ့တော့ wooden table ထုတ်လုပ်ဖို့ရန်အတွက်လိုအပ်တဲ့ wood တွေကိုတစ်တားတွေကို land ကနေရမှာဖြစ်ပါတယ်နောက်ခု labor ကတော့ကိုယ့်ရဲ့ wooden table ကိုဒီပြုလုပ်ပေးမဲ့လုပ်သားအင်အားနဲ့သူတို့ရဲ့ကျွမ်းကျင်မှု scale တွေဖြစ်ပါတယ်နောက်ခု capital က wooden table လုပ်ဖို့ရန်အတွက်လိုအပ်တဲ့ tools နဲ့ machinery တွေဖြစ်ပါတယ်ပြီးတော့အဲ့ tools နဲ့ machine တွေကိုဝယ်ဖို့ရတဲ့လိုအပ်တဲ့ငွေအရင်းအနှီးကို capital ဖြစ်တယ်နောက်ဆုံး enterprise ကတော့ဒီ furniture business တစ်ခုလုံးကို manage လုပ်တယ်ပြီးရင်လိုအပ်တဲ့ resources တွေကို organize လုပ်တယ် collect လုပ်တဲ့သူ enterprise လိုအပ်တာဖြစ်တယ်ပေါ့နော်ဒါတွေကတော့ factors of production ရဲ့ example ဖြစ်ပါတယ်အဲ့တော့လုပ်ငန်းတွေအနေနဲ့ factors of production ကိုသုံးပြီးမှကုန်ပစ္စည်းတွေထုတ်လုပ်တဲ့အခါမှာပိုပြီးမှကုန်ကျစရိတ်တက်တာအောင်ပိုပြီးမြန်ဆန်ကုန်ပစ္စည်းတွေထုတ်လုပ်နိုင်ဖို့ရန်အတွက် specialization နဲ့ division of labor ကိုသုံးချကြတယ်ပေါ့နော်အဲ့တော့ specialization ဆိုတာ people or businesses concentrate on what they do best to reduce cost of production အဲ့တော့စီးပွားရေးလုပ်ငန်းတွေကသူတို့အကျွမ်းကျင်ဆုံးသူတို့ specialize ဖြစ်လုပ်ထားတဲ့ကုန်ပစ္စည်းတွေကိုပဲထုတ်လုပ်ရောင်းချကြတယ်ပေါ့နော် so for example ဒီမှာဆိုလို့ရှိရင် Microsoft specialize in computer software so Microsoft company က computer software နဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေဝန်ဆောင်မှုတွေကိုထုတ်လုပ်ရောင်းချတယ်ဝန်ဆောင်မှုတွေပေးတယ်ပေါ့နော်ဒါသူတို့ကျွမ်းကျင်တဲ့အပိုင်းကိုကျွမ်းကျင်တဲ့အရာတွေကိုထုတ်လုပ်ရောင်းချကြတယ်ပေါ့နော်အဲ့တော့ဒီ specialization လို့ပြောတဲ့အခါမှာကုန်ပစ္စည်းတွေထုတ်လုပ်တဲ့အခါမှာထုတ်လုပ်မှုအဆင့်ဆင့်တွေရှိတယ်အဲ့တော့ထုတ်လုပ်မှုအဆင့်ဆင့်တွေပို့ပြီးမှမြန်ဆန်တိကျအောင်သူတို့အနေနဲ့ division of labors ကိုအသုံးပြုကြတယ်အဲ့တော့ division of labor ဆိုတာ
Production is divided into separate tasks and each worker performs just one of those tasks ပေါ့နော်အဲ့တော့ထုတ်လုပ်မှုအစစ်စစ်ကိုအလုပ်သမားတစ်ယောက်ချင်းစီဒါမှမဟုတ်အလုပ်သမားတစ်ဖွဲ့စီအလိုက်ကတာဝန်တစ်ခုစီခွဲဝေပေးလိုက်တာကို divisional labor လို့ပြောတယ်ပေါ့နော်အဲ့တော့ဥပမာဆိုလို့ရှိရင်ဒီမှာကြည့်မယ်ဖနက်ဆက်ယုံမှာဖနက်တရံထုတ်လုပ်ဖို့အတွက်တစ်ယောက်ကတရေဖြတ်တယ်တစ်ယောက်ကချုပ်လုပ်တယ်တစ်ယောက်က packaging လုပ်တယ်ပေါ့နော်ဆိုဒါဆိုရင်ဒီ each worker ပေါ့နော် employee တစ်ယောက်ချင်းစီကသူတို့ရဲ့ကျွမ်းကျင်တဲ့အပိုင်းကိုတာဝန်ယူပြီးမှကုန်ပစ္စည်းတွေကိုထုတ်လုပ်ကြတယ်ပေါ့နော်ဆိုဒါကို divisional labor လို့ပြောပါတယ်အဲ့တော့ specialization နဲ့ divisional labor ရဲ့အားသာချက်နဲ့အားနည်းချက်ကိုပြန်ပြီးဆွေးနွေးကြမယ်နော်ဆိုတော့အားသာချက်ကတော့ specialize လုပ်တာပေါ့နော်ကိုကျွမ်းကျင်တဲ့ကုန်ပစ္စည်းကိုကျွမ်းကျင်တဲ့အရာနဲ့ကုန်ပစ္စည်းတွေကိုထုတ်လုပ်ရောင်းချတာဖြစ်တဲ့အတွက်သူရဲ့အားသာချက်တွေက higher output better quality and faster production ကိုကျွမ်းကျင်တဲ့ကုန်ပစ္စည်းတွေကိုထုတ်လုပ်ရောင်းချတာဖြစ်တဲ့အတွက်ပိုပြီးမြန်မြန်ဆန်ဆန်နဲ့အရေးအတွက်များထုတ်လုပ်ရောင်းချနိုင်မယ်ပြီးတော့ပိုကောင်းတဲ့ quality product တွေကိုလည်း customer တွေကိုပေးနိုင်မယ်ပေါ့နော်ဒါတွေကအားသာချက်ပါဒါပေမဲ့အားနည်းချက်တွေကဘာဖြစ်မလဲအဲ့တော့အားနည်းချက်ကဘာဖြစ်မလဲဆိုတော့ inflexibility ဖြစ်တာပေါ့နော်ကိုကျွမ်းကျင်တဲ့အရာကိုပဲထုတ်လုပ်ရောင်းချခြင်းနဲ့ဒါပေမဲ့ customer ကတော့တခြား product တွေကိုကြိုက်နေတာပေါ့နော်တခြားဝန်ဆောင်မှုတွေကိုလိုအပ်တယ်ဒါပေမဲ့လည်းကိုကတော့ကိုကျွမ်းကျင်တဲ့အပိုင်းကိုပဲအမြဲတမ်း concentrate လုပ်ပြီးထုတ်လုပ်နေရဆိုလို့ရှိရင်အဲ့ဒီ product နဲ့ customer ရဲ့အကြိုက်ကဒီမကိုက်ညီရဲ့အချိန်မျိုးတွေရှိလာနိုင်တယ်ပေါ့နော်အဲ့တော့ဒါက inflexibility နောက်က higher wage demand ပေါ့နော် skilled worker may demand higher pay အဲ့တော့ကိုကကုန်ပစ္စည်းတွေထုတ်လုပ်ရောင်းချတဲ့အခါမှာကျွမ်းကျင်တဲ့ပညာရှင်တွေကျွမ်းကျင်တဲ့လုပ်သားတွေကိုခံရတယ်အဲ့ဒီခါကျရင်ကျွမ်းကျင်တဲ့လုပ်သားတွေကပိုပြီးဒီ salary တွေကိုပိုပြီးပေးရတယ်ပေါ့နော်ဆိုတော့ဒါမျိုးတွေက limitation အားနည်းချက်တွေဖြစ်ပါတယ်နောက်တစ်ခုက business activity ဆိုတော့ဒါ main topic ပေါ့နော်အဲ့တော့ main concept ဖြစ်တယ်ဆိုတော့ business activity ဆိုတာကဘာလဲဆိုတော့ဒီမှာ factors of production တွေ့ရနော်အဲ့တော့ business activity ဆိုတာဒီ factors of production တွေကိုသုံးပြုပြီးမှ customer တွေလိုအပ်တဲ့ product and services တွေကိုပြောင်းလဲထုတ်လုပ်ပေးတာကို business activity လို့ပြောပါတယ်အဲ့တော့ definition ကြည့်မယ် businesses take scarce resources or factors of production and use them to produce this is production the goods or services demanded by customer အဲ့တော့ customer လိုချင်တဲ့ကုန်ပစ္စည်းတွေထုတ်လုပ်ပေးတာပေါ့နော်နောက်ဆုံး topic ကတော့ adding value ဖြစ်ပါတယ်ဆိုတော့ adding value ဆိုတာကိုယ်မှာရှိနေတဲ့ကုန်ပစ္စည်းကိုပိုကောင်းတဲ့ quality ရှိရဲ့ကုန်ပစ္စည်းတစ်ခုအနေနဲ့ထုတ်လုပ်လိုက်တာကို adding value process လို့ပြောတာပေါ့နော်ဥပမာကိုယ်မှာ orange နော်လိမ္မော်ဒီတစ်လုံးရှိတယ်ဒီ orange ကနေ orange juice အဖြစ်ပြောင်းလဲထုတ်လုပ်လိုက်တာကဒါ added value တစ်မျိုးပဲပေါ့နော်အဲ့တော့ဒီ orange juice ကိုလူတွေကပိုပြီးစိတ်ဝင်စားတယ်ပိုသဘောကျတယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ added value ကမြင့်တယ်လို့ပြောလို့ရတယ်ပေါ့နော်ဒါကြောင့်မလို့ business တွေက they try to add value at every stage of production process အဲ့တော့ကုန်ထုတ်လုပ်မှုအဆင့်ဆင့်တိုင်းမှာဒီကိုယ့်ရဲ့ product တို့မဟုတ်ဝန်ဆောင်မှုရဲ့တန်ဖိုးကိုမြင့်အောင်ကြိုးစားကြတယ်နော်အဲ့ဒီ value added ကိုရှာလို့ရတယ် formula ရှိပါတယ်အဲ့ဒါကတော့ added value equal to selling price minus cost of input ဆိုတော့ကို value added လုပ်လိုက်တဲ့ဟာကို amount ကိုသိချင် selling price ပေါ့နော်ကိုရဲ့ဒီပစ္စည်း selling price ထဲကနေပြီးတော့ဒီကုန်ပစ္စည်းရောင်းဈေးကနေပြီးတော့ကုန်ကျန်းစရိတ်ကိုနှုတ်လိုက်ရင်ကိုရဲ့ added value amount ကိုရှာပါတယ်ဒါပေမဲ့တစ်ချက်တတိထားမှာကဒီ added value ကကိုရဲ့အမြတ်သို့မဟုတ် profit မဟုတ်သေးပါဘူးနော် adding value is not the same as profit ဘာကြောင့်မလို့ဆိုလို့ရှိရင် profit ဆိုတဲ့အမြတ်ရဖို့ရန်အတွက်က selling price minus total cost ဖြစ်တယ်အဲ့တော့ total cost ဆိုလို့ရှိရင်ကုန်ကျန်းစရိတ်အပြင်တခြားသောကုန်ကျစရိတ်တွေပါထည့်သွင်းစဉ်းစားပြီးတဲ့အခါကျမှပဲကိုက profit ဆိုတာကိုရတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီ added value ကကြတော့ selling price တွေကနေ cost of inputs လို့ပြောတဲ့ကုန်ကျန်းစရိတ်ကိုပဲထည့်စဉ်းစားထားတဲ့ဟာဖြစ်တယ်ပေါ့နော်အဲ့တော့
ခြုံပြီးပြောလိုက်မယ်ဆိုလို့ရှိရင်ကို့မှာရှိနေတဲ့ product ကိုပိုကောင်းအောင်customer တွေပိုစိတ်ဝင်စားအောင် customer တွေတက်ပိုအသုံးဝင်အောင်ပြောင်းလဲလိုက်တာပေါ့နော်အဲ့ဒါကို adding value လို့ပြောပါတယ် so how business increase added value เนาะအဲ့တော့ business လုပ်ငန်းတွေနဲ့ကိုယ့်ရဲ့ကုန်ပစ္စည်းတွေကို customer တွေပိုပြီးစိတ်ဝင်စားအောင် value ဘယ်လိုတိုးအောင်လုပ်ကြမလဲပေါ့နော်အခြေခံအဖြစ်၄နည်းရှိပါတယ်ဆိုဒီမှာပထမဆုံးပြထားတဲ့အတိုင်းပဲ branding ကိုယ့်ရဲ့ကုန်ပစ္စည်းကို brand strong brand ဖြစ်အောင် branding လုပ်တာပေါ့နော်အဲ့တော့ branding နဲ့အတူကပ်ပါလာတာကတော့ marketing လည်းဟုတ်တယ်ပြီးရင် product quality လည်းဖြစ်တယ်ကိုယ့်ရဲ့ product quality ကောင်းနေတဲ့အခါပြီး marketing ကောင်းနေတဲ့အခါကျရင်ကိုဟာ branding လုပ်ပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ strong brand ကို customer တွေကသဘောကျတယ်ပြီးတော့ဈေးလည်းပိုပေးချင်ကြတယ်ပေါ့နော်ဆိုတော့ဒါကလည်း adding value တစ်မျိုးပေါ့နော်နောက်တစ်ခုကတော့ service quality ကိုအနေနဲ့ဒီ product quality ဆိုတာထက်ကိုဒီ product ကိုပြန်လည်ရောင်းချတဲ့အခါမှာပေးတဲ့ဝန်ဆောင်မှုပေါ့နော်အဲ့တော့အကောင်းဆုံးဝန်ဆောင်မှုတွေပေးတယ် personalized service တွေပေးတာမျိုးဒါကလည်း adding value တစ်မျိုးပါနောက်တစ်ခုကတော့ product features တွေပေးတာပေါ့နော် for example iPhone ဆိုလို့ရှိရင်သူ့မှာဒီတစ်နှစ်နဲ့တစ်နှစ်ပေါ့နော်အသစ်တော့ product features တွေ function တွေထပ်ထည့်တာပေါ့နော်ဆိုတော့ဒါကလည်း adding value တစ်မျိုးပါနောက်တစ်ခုက convenience ဖြစ်အောင်လုပ်တာကိုယ့်ရဲ့ product တွေကို user တွေသုံးတဲ့အခါမှာကိုယ့်ရဲ့ customer တွေအလွယ်တကူသုံးနိုင်အောင်ထုတ်လုပ်တာလေဒါ convenience ဖြစ်တာပေါ့နော်ဆိုတော့ဒါကလည်း adding value တစ်မျိုးပါအဲ့တော့ example အနေနဲ့ဆိုလို့ရှိရင်ဒါ ready made ဒီအစားအသောက်တွေကလည်းဒါ adding value တစ်မျိုးပဲပေါ့နော်ဆိုတော့ customer တွေအတွက် convenience ဖြစ်အောင်လုပ်ထားပေးတာအလွယ်တကူအသုံးပြုလို့ရတယ်အလွယ်တကူအဆင်ပြေပြေ user friendly ဖြစ်တာပေါ့နော်ဆိုတော့ဒါကလည်း adding value နည်းတစ်မျိုးဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီရဲ့သင်ခန်းစာအနည်းချုပ်ရမယ်ဆိုလို့ရှိရင် business activity ဆိုတာက customer ရဲ့ needs and wants တွေကိုဖြည့်ဆည်းပေးဖို့ရန်အတွက် factors of production တွေကိုသုံးပြီး value add လုပ်ပြီးတော့ကုန်ပစ္စည်း product တို့ service တွေကိုထုတ်လုပ်ရောင်းချခြင်းဖြစ်ပါတယ်။တော့ chapter 1 lesson 1ပြီးပါပြီ။ Okay, so thank you for watching.